ဘော်ရာ English speaking လေ့ကျင့်နေဆိုရင်တိကိုတိထားရမယ် English အတန်ထွက်တစ်ခုကိုပြောပြမယ်ဒါကိုမတိထားဘူးဆိုရင်ဘော်ရာ English speaking မှုတ်တဲ့အခါမှာဘော်ရာ English speaking လေ့ကျင့်တဲ့အခါမှာစကားပြောရတာမချောမွေဘူးတဘာဝမကြောက်ဘော်ရာကိုသူများကလာမှုတ်နေတယ်ဆိုရင်လေနားမလဲတာမျိုးဖြစ်တတ်တယ်ဘာလို့လဲဆိုတော့တကယ်နဲ့လက်တွေ့အင်္ဂလိပ်စကားပြောတဲ့အခါမှာဘသူကမှတစ်လုံးချင်းစီပြပြတတ်တာကြီးမပြောဘဲနဲ့ link sound လေးနဲ့ပြောတာများတယ် link sound ဆိုတာဘာလဲ link ချိတ်တာ sound အတန် boom link sound အတန်လေးတွေချိတ်ပြီးပြောတာအတန်လေးတွေတစ်ခုနဲ့တစ်ခုစကားလုံးတစ်ခုနဲ့တစ်ခုချိတ်ပြီးပြောတာကို link sound လေးလို့ခေါ်တယ်အဲဒီလိုချိတ်ပြီးပြောတာကိုမသိဘူးကိုကလည်းမပြောတတ်ဘူးဆိုရင်ကိုပြောတာသဘာဝမကျဘူးသူများပြောလာပြီဆိုရင်လေသူများကဒီလို link sound နဲ့ပြောလာပြီဆိုရင်လေကိုကနားမလဲပဲနဲ့ဖြစ်တတ်တယ်ဒါကြောင့်ကျွန်တော်ဒီ link sound တွေကိုလေ့လာထားရမယ်လေ့ကျင့်ထားရမယ်လေ့လာဖို့လေ့ကျင့်ဖို့ခက်လား no မခက်ဘူးလွယ်လွယ်လေးပဲသူ့ရဲ့ link sound rules တွေရှိတယ်ဒီ rules တွေကိုကြည့်လိုက်လေ့ကျင့်လိုက်ဒါဆိုရပြီလွယ်လွယ်လေး okay နော်ဒီ link sound တွေအများကြီးရှိတဲ့အထက်ကမှာအရေးကြီးဆုံးတစ်ခုပထမဆုံးတစ်ခုကိုဒီဗီဒီယိုမှာသေချာလေးရှင်းပြပေးသွားမယ်လေ့ကျင့်ပေးသွားမယ် let's go okay လာပြီ consonant and vowel link sound consonant အတန်နဲ့ vowel အတန်နဲ့ချိတ်ပြီးပြောတယ် link sound နေပါ consonant ဆိုတာဘာလဲ vowel ဆိုတာကကောဘာလဲမသိဘူးဆိုရင် ABCD ဇာတ်ကောပြန်ကြည့်အောင် ABC ဇာတ်ကွက် ABCD X Y Z ပေါ့ဗျာ ABCD X Y Z ဒီဇာတ်ကွက်ထဲမှာ A E I O U ဒီငါးလုံးကိုဖယ်လိုက်ဒီငါးလုံးက vowel စကားလုံးတွေဒီငါးလုံးကအပါကျန်တဲ့စကားလုံးတွေအကုန်လုံးက consonant စကားလုံးတွေ consonant အတန်တွေ okay နော်ဒါကိုသိချင်ရပြီ okay let's go back to the main point လိုရင်းပြန်သွားရအောင်လိုရင်းက consonant to vowel consonant နဲ့ vowel နဲ့ဘယ်လိုချိတ်ပြီးပြောရမလဲဆိုတော့အင်္ဂလိပ်စကားလုံးနှလုံးရှိတယ်ကြည့်လိုက် look up hello okay look up up ကြည့်မယ်ဆိုရင် hello okay look မှာဘယ်စကားလုံးနဲ့စုံတာလဲ hello okay look k နဲ့စုံတယ် k ကဘာလဲ consonant စကားလုံး consonant စကားလုံး up up မှာဘာနဲ့စတာလဲ u a e i o u vowel စကားလုံးနဲ့စရတယ် vowel အတန်နဲ့စရတယ်အဲတော့ဒီရဲ့ consonant စကားလုံး k တန်နဲ့ a i o u u တန်နဲ့ကိုချိတ်ပြီးပြောလို့ရတယ် okay နော်ချိတ်ပြီးပြောတဲ့အခါမှာဒီ consonant k တန်လေးနဲ့ပဲချိတ်ပြီးပြောပြရမယ်ဘယ်လိုချိတ်ပြောရမလဲဆိုတော့ look up ချိတ်ပြီးပြောလိုက်မယ် look up ချိတ်ပြီးပြောတဲ့အခါမှာ consonant အတန်ကိုပဲချိတ်ပြီးပြောပြရမယ်နော် look up look up the sky ကောင်းကင်ကိုမော့ကြည့်ပါဦး don't look up မော့မကြည့်နဲ့ဒီလိုမျိုးဒီလိုချိတ်ပြောတာပဲ okay နော်ဒါတစ်ခုကြည့်မယ်ဆို look at hello okay look at hello okay look မှာ look က consonant အတန် consonant နဲ့စုံတယ် ats မှာက a က vowel အတန်နဲ့စတယ်ဒါဆိုတော့ consonant နဲ့စုံတယ် vowel နဲ့စတယ်ဆိုရင်ချိတ်လိုက်မယ်ဆိုရင် look at me look at you look at the dog okay ဒါပဲเนาะဒီရဲ့ consonant နဲ့ vowel နဲ့ချိတ်တယ်ဆိုတော့ဒီလိုချိတ်တာပဲရှေ့စကားလုံးက consonant နဲ့စုံတယ်နောက်စကားလုံးတစ်ခုက vowel နဲ့စရတယ်ဆိုရင်အတန်ကိုချိတ်ပြီးပြောလို့ရတယ်ချိတ်ပြီးပြောတဲ့အချိန်မှာဒီရဲ့ပထမဆုံး consonant စကားလုံးရဲ့အတန်နဲ့ပဲပြောပြရမယ် k ဆိုရင် k တန်ပေါ့ p ဆိုရင် p တန်ပေါ့ okay နော် p ဆိုရင်မရှိမလဲဆို stop it stop stop it stop it stop stop မှာ p က consonant အတန် it မှာက i က vowel အတန်ဒါဆိုဆက်ပြီးပြောလိုက်မယ် stop it ဒါပဲဒီမှာအကောင်းဆုံးအပိုင်းလာပြီဘာလဲဆိုတော့တချို့အင်္ဂလိပ်စကားလုံးတွေက consonant စကားလုံးနဲ့မစုံပေမဲ့ consonant အတန်နဲ့စုံနေဆိုရင်နောက်က vowel ပါတယ်ဆိုရင်ဆက်ပြီးပြောလို့ရတယ်ဘယ်လိုလဲဆိုတော့ wake up wake wake နောက်က e နဲ့စုံတာလေဒါ consonant နဲ့စုံတာမဟုတ်ဒါပေမဲ့အတန်အထွက်ကြတော့
အတန်ထွက်ကြတော့ WAKE wake K နဲ့ဆုံးတယ် consonant အတန်နဲ့ဆုံးတယ်ဒါကြောင့်နောက်က UPF နဲ့ဆက်ပြီးပြောလို့ရတာပေါ့ wake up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  နိုးလာတယ်ပေါ့နောက်ပြီးတော့ woke up ဒါဆိုရင်နိုးခဲ့တယ်ပေါ့ WOKE woke UPF WOKE မှာ E နဲ့ဆုံးတယ် vowel နဲ့ဆုံးတယ်ဒါပေမဲ့ vowel အတန်ထည့်မပြောဘူး K အတန်နဲ့ပဲဆုံးတယ် woke ဆိုပြီးတော့နောက်က UPF နဲ့တွဲပြောလို့ရတယ် woke up wake up woke up like it I like it I like it I like he like E နဲ့ဆုံးတယ်ဒါပေမဲ့အတန်ထွက်ကြတော့ like K နဲ့ဆုံးတယ် okay နော် K တန်နဲ့ဆုံးတာဖြစ်တဲ့အတွက် ITA နဲ့တွဲပြောလို့ရတယ် like it I like it I don't like it ငါကြိုက်တယ်ငါမကြိုက်ဘူး I like it ဒါပဲရှင်းရှင်းလေးလေးပဲ consonant to vowel link sound ဆိုတာဒါပဲ okay ကျွန်တော်ပို့ပြီးကျွမ်းတော့အောင်လို့ she's an old friend of mine ဒါပြပြီးတတ်ပြောတာ she's an old friend of mine ဆက်ပြီးပြောရအောင် she's s ဆုံးတယ် she's မှာနောက်တစ်ခုက an နဲ့စတယ် a ရဲ့ u နဲ့စတယ်ဒါဆိုဆက်လို့ရတယ် she's an old and an က an consonant အတန်နဲ့ဆုံးတယ် old က old old vowel အတန်နဲ့စတယ် okay နော်ဆိုရင်ဆက်လိုက်လို့ရတယ် node she's an old friend of friend friend D နဲ့ဆုံးတယ် consonant အတန်နဲ့ဆုံးတယ် of vowel အတန်နဲ့စတယ်ဒါဆိုတော့ D နဲ့ O နဲ့ဆက်လိုက်တော့ friend of she's an no friend of mine ဒါပဲလဲ she's an no friend of mineဒါပဲ she's an no friend of mine လဲ okay နော် she's a no friend of mine လောလေးလေ့ကျင့်ကြည့်မယ်နော်ဒီစာကြောင်းလေးကိုပြန်ပြီးလေ့ကျင့်ကြည့်မယ် she's a no friend of mine ဒါပဲလဲ okay ဒီ consonant to vowel link sound ကိုသိသွားပြီမလားသိသွားပြီဆိုတော့လွယ်တယ်လေသိသွားပြီဆိုရင်လေ့ကျင့်ပါ okay နော် English speaking လေ့ကျင့်တဲ့အခါမှာဒီ consonant to vowel link လေးတွေတွေ့ပြီဆိုတော့ချိတ်ပြီးတော့ပြောကြည့်လိုက် okay ဒီလိုပြောကြည့်ပြီဆိုရင်ကိုယ့် speaking ကလည်းတွတ်တယ်ချောမွေတယ်သဘာဝကျတယ် okay ဒါကြောင့်လေ့ကျင့်ပါเนาะနောက်တဲ့ဗီဒီယိုမှာပြန်တွေ့ရအောင် subscribe လုပ်ထားပါခင်ဗျာ subscribe လုပ်ထားပါ ring bell လေးဖွင့်ထားပါ okay နောက်တဲ့ဗီဒီယိုအသစ်တင်တိုင်း notification လေးတွေဝင်လာအောင်လို့ okay ပြီးရင် subscribe လုပ်ထားပါ bye bye နောက်တစ်ခါပြန်တွေ့မယ်